ကိုလံဘီယာအစိုးရနဲ့ညဉ့်ညင်းရေးဆွေးနွေးပွဲတွေကိုပြန်လည်ဆாတင်နေမှုအတွက် EAN သဘုံဖွဲကတရားခံ၆ဦးကိုပြန်လည်လွတ်ပေးခဲ့တယ်လို့နိုင်ငံတကာကြက်ခြေနီဖွဲကပြောခဲ့ပါတယ်။ညဉ့်ညင်းရေးဆွေးနွေးပွဲတွေကိုပြန်လည်ဆாတင်လို့ပါက EAN သဘုံဖွဲကဖမ်းဆီးထားတဲ့တရားခံတွေကိုအရင်ဆုံးပြန်လွှတ်ပေးရမယ်လို့ကိုလံဘီယာအစိုးရကတောင်းဆိုခဲ့တာဖြစ်ပြီး EAN သဘုံကလည်းညဉ့်ညင်းရေးဆွေးနွေးပွဲအတွက်ပြန်လည်ဆாတင်နိုင်ဖို့ကုလိုပဲပြန်လည်ဆင်လို့ပေးခဲ့တာပဲဖြစ်ပါလေ။ ချိုကိုဒေတာမှာ EAN အဖွဲ့ကအော်ဂူလာတဲကဖမ်းဆီးထားတဲ့တစားကန်၆ဦးကိုလက်ကန်လွှဲပြောင်းရယူခဲ့ပါတယ်သူတို့ကတိတ်မကြခင်မှာပဲသူတို့ရဲ့မိသားစုတွေနဲ့ပြန်လည်ဆုံတွေ့ခွင့်ရတော့မှာဖြစ်ပါတယ်လို့နိုင်ငံတကာချက်ချိန်ဤဖွဲ့ကတွစ်တာမှာရေးသားခဲ့ပါတယ်အဲ့ဒီ၆ဦးထဲမှာရဲတပ်ဖွဲ့ဝင်၃ဦးစစ်သား၂ဦးနဲ့အရပ်သား၂ဦးတို့ပါဝင်ပြီး ဤရဲအံတဘုံဖွဲ့ကအန်ဂိုလာ၃ရင်းကဖန်စီခေါ်ဆောင်သွားခဲ့တာပဲဖြစ်ပါလေ။ကိုလံဘီယာဆိုရာဟာအဲ့ဒီ၆ဦးကိုပြန်လဲခဲ့တင်နိုင်မှုအတွက်စစ်စင်ရေးတွေကိုကြီးမားစွာလှုပ်ဆောင်ခဲ့ပြီးအဲ့လိုလှုပ်ဆောင်နေတဲ့ဂျားတွေကချဲ့ချီနေဖွဲ့တွေနဲ့ခရီးယန်ဘာသာရေးဖွဲ့တွေကတခြားနိလန့်တွေနဲ့တစားကန်တွေလွတ်မြောက်အောင်လှုပ်ဆောင်နိုင်ခဲ့တာပဲဖြစ်ပါလေ။တစားကန်တွေကိုဖန်စီထားတဲ့ချိန်မှာနှိမ့်ဆက်ညှိနှမ်းမှုတွေလှုပ်ဆောင်နေခြင်းမရှိပဲကောင်းမွန်စွာထားခဲ့တယ်လို့တဘုံကောက်ဆောင်ဖြစ်သူယူရီယယ်ကပြောခင်ပါလေ။ ပြမေးဆွဲခံခဲ့ရတဲ့စိတ်ပြပွဲအဖြစ်အဆိုကြီးကိုကြုံတွေ့ခဲ့ရသူတွေကပြလဲလွံ့မြောက်လာတဲ့အတွက်လုံဝမ်းသာရပါတယ်လို့ကိုလံပီးယားတမရအိုင်ဗန်တူကေကပြောခဲ့ပါတယ်။တမရတူကေဟာအော်ဂိုလာ9ရက်နေ့မှာတာဝန်စတင်ထမ်းဆောင်ခဲ့တာဖြစ်ပြီးညီငယ်ရွှေနွေးပွဲတွေကိုတင်းမာတဲ့စီကံချက်တွေသဘောထားတွေနဲ့လှုပ်ဆောင်နေတာကတခုတည်းချက်နေတဲ့ EAN သဘောအဖွဲ့ကိုလည်းရွှေနွေးပွဲပြန်လဲစတင်ဖို့တစားကန်တွေကိုလှုပ်ပေးဖို့နဲ့ရာဇဝဲမှုတွေကျွလွန်းတာတွေကိုရပ်တန့်ဖို့တောင်းဆိုထားတာပဲဖြစ်ပါတယ်။